မန္တလေးမြို့ရတနာပုံတက္ကသိုလ်မှာတက္ကသိုလ်ကျောင်းသားကျောင်းသူတွေနဲ့ဆရာဆရာမတွေပူးပေါင်းပြီး7 July အခမ်းအနားကိုကျင်းပခဲ့ကြပါတယ်။ရတနာပုံတက္ကသိုလ်ကျောင်းသားတမကအဖွဲ့ဝင်တွေဦးဆောင်တဲ့အဲ့ဒီအခမ်းအနားကိုအရင်အစိုးရလက်ထက်ကကျောင်းဝင်းထဲမှာတရားဝင်ကျင်းပခွင့်မရခဲ့ပဲအခုနှစ်မှမှကျောင်းဝင်းထဲမှာလုပ်ခွင့်ရရှိခဲ့ကြတာပါ။ဒီလိုလုပ်ခွင့်ရတာဟာကောင်းမွန်တဲ့လက္ခဏာဖြစ်တယ်လို့ရတနာပုံတက္ကသိုလ်ကျောင်းသားတမကဥက္ကဋ္ဌကိုအောင်မျိုးနိုင်ကဆိုပါတယ်။ဒါလည်းကျွန်တော်တို့အနေနဲ့ပထမဦးဆုံးပွဲလို့ပြောလို့ရပါဘူး။ဒီလိုမျိုးဖြစ်အောင်လုပ်ခဲ့ရတယ်။ဟိုဘယ်လိုပြောလဲ။အစကောင်းမှနှောင်းသေးကြဆိုသလိုပဲကျွန်တော်တို့ဒီအခုဂျားကာလာလေးမှာအခုပြောင်းကာလာရဲ့ဂျားကာလာလေးမှာကျွန်တော်ဒီလိုမျိုးဖြစ်လာခဲ့ရဲဆိုတာနောက်ပိုင်းအစဉ်လာပြီးပူကောင်းအောင်ကျွန်တော်လုပ်ဖို့ပေါ့။အဲ့ဒါတော့လိုအပ်တယ်ပေါ့။ဒါပေမဲ့ဒါအကောင်းတဲ့လက္ခဏာလို့ပဲကျွန်တော်ပြောလို့ရပါတယ်။ကျောင်းသားတွေဥဆောင်ပြီးပြုလုပ်တဲ့ရတနာပုံတက္ကသိုလ်က7 July အခမ်းအနားကိုဆရာတွေကလည်းဝမ်းမောပံ့ပိုးပေးကြပါတယ်။ကျွန်တော်တို့ရတနာပုံကျောင်းသားသမဂ္ဂကနေဒီ7 July အထိမ်းအမှတ်လှုပ်ချင်တယ်။ကင်လှုပ်ချင်တော့ဟုတ်ပြီ။အဲ့တော့ကျွန်တော်တို့ဗမာခွားချုပ်ကလည်းသူတက်နိုင်တဲ့ဘက်ကကူညီမယ်ပေါ့နော်။အဲ့တော့ကူညီတော့နေရာလည်းပေးတယ်။အရင်တော့ကတော့ကျွန်တော်တို့ဟိုအာနာရှင်အစိုးရလက်ထက်ဒီမှာတော့ဒီဘွဲကမကျင်းပနိုင်ခင်ဟုတ်ဒါဟိုဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီအာနာရပြည်နောက်မှာပထမဆုံးအချိန်ရတနာပုံတက္ကသိုလ်မှာဟိုကျင်းပတဲ့ပွဲပေါ့နော်ဟိုចောင်းသားတွေကចောင်းသားသမဂ္ဂသူတို့ကိုယ်တိုင်ဥဆောင်ပြီးတော့သူတို့ကိုယ်တိုင်လှုပ်တာပေါ့နော်လိုအပ်ချက်ရှိတဲ့အဟာတွေကိုတော့ကျွန်တော်တို့ကဝိုင်းပြီးတော့ကူညီတဲ့သဘောပါထောက်ပံ့တဲ့သဘောပါပဲအဲဒါကြောင့်မို့ဒီဟိုလိုမျိုးပွဲဖြစ်တာအင်တန်ကောင်းပါတယ်အင်တန်လဲဟိုဟာចောင်းသားတွေနဲ့စီးနဲ့ကန်းနဲ့လှုပ်တတ်သွားတာပေါ့နော်စီးနဲ့ကန်းနဲ့လှုပ်တတ်သွားတဲ့အတွက်ကျွန်တော်တို့စနစ်တကျသူတို့ well train ရသွားမယ်ပေါ့နော်ဒီရွယ်ချက်လည်းပါပါတယ်အဲ့ဒီအခမ်းအနားမှာစာပေဟောပြောပွဲအစီအစဉ်တွေပါဝင်ခဲ့ပြီးကြပြဆရာမောင်မိုင်းလွင်အင်းဝါနဲ့စာရေးဆရာမောင်စိန်ဝင်းပရိကုံတို့ကဟောပြောခဲ့ကြတာဖြစ်ပါတယ်ရှင်